ခုကရေပြင်တက်လာပြီဆိုတော့ကျွန်တော်တို့ပြန်လို့ရပါပြီအခုက၄နာရီကျော်ကျော်လောက်မှရေရပြန်ပြီးပြည့်သွားတယ်အဲ့တော့ကျွန်တော်ပြန်လို့ပြန်ပါတော့မယ်ဒီအပိုင်းကတော့ရွာနေပြီးတော့ကျွန်တော်တို့ဖလီစီးပြီးတော့ကျွန်တော်တို့သွားမယ်ကားကစ်ကိုပြင်လဲသွားပါပြီအဲ့တော့လမ်းတစ်လျှောက်မှာတွေ့ခဲ့တဲ့ view လေးတွေကိုတစ်ချက်လိုက်ပြပေးမယ်လိုက်ပါကြည့်ကြပေးပါဦးကျွန်တော်ရွာဘက်ကနေပြီးတော့ဒီလမ်းအချင်းလေးမရှိပါသေးဘူး။အဲကနေပြီးတော့မှကျွန်တော်ရှေ့ကိုဆက်သွားပြီဆိုရင်ကျွန်တော်ဒီမြေရဲ့မြေစုံကိုရောက်ပါပြီ။အဲဒီမြေကြီးကတော်တော်လေးကိုကျယ်တယ်။အဲကနေဖြတ်ပြီးတော့မှကျွန်တော်ဒီရှေ့ကိုဆက်သွားပါမယ်။ကျွန်တော်လမ်းတစ်လျှောက်မေးပတ်ချာလေးမှာတော့စေးစေးစုစုပေးနေတယ်။တော်တော်လေးကိုလည်းလာတယ်အပြင်ပေါင်းကိုကြိုက်ပြထားတဲ့လေလေးဆိုရင်သူကပစောဖမ်းနေတယ်ရှေ့မှာတွေ့နေရတဲ့ကျွန်တော်ကျူဒရာလေးကျွန်တော်လာတော့ကလည်းကျွန်တော်ရိုက်ခဲ့သေးတယ်အဲ့ဒါကတော်တော်လေးကိုရှိရှိမှတွေ့နေရနေရဆိုတော့ကျွန်တော်ဖုံးเจ้าပဲဖုံးเจ้ามาလဲလေးစိတ်ရှိဒီရှိမှတွေ့နေရတဲ့အပင်းစိတ်ကိုကျွန်တော်တို့လာတယ်ဘာပင်းလဲရှိမှတွေ့လေလေးဆိုတော့ပုံမှန်အေးစစ်စစ်နဲ့အိတ်ပြီးတော့ပုံတော့လေးစီးရတဲ့အချိန်ကလည်းကျွန်တော်နိုင်ွက်45မိနစ်လောက်စီးရတာဆိုတော့တော်တော်လေးတော့မှောင်နေပြီကျွန်တော်ထွက်လာတော့ကလည်းကျွန်တော်9နိုင်လောက်ရှိနေပြီဆိုတော့ဒီလေကျွန်တော်ဒီဘောက်ကိုပြန်မဆိုးတော့မိုးချုပ်နေတော့ကိုဆိုရင်တော့ကျွန်တော်သွားမယ်ကားကိတ်ကိုရောက်ပါတော့မယ်ဒီစရာဘက်ကအောက်ကနေပြီးကျွန်တော်ဖြတ်သွားကျွန်တော်ရဲ့ YouTube Channel ကိုအမြဲတမ်းအားပေးကြတဲ့တယောက်ရှိစီတိုင်းအကျဉ်းအများကြီးတင်ပါတယ်နောက်ထပ်အပိုင်းတွေမှာလည်းဘူးသူသားရစရာတွေနဲ့ခီးတော့ follow လေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်အဲ့တော့စောင့်မျှော်ကြည့်ရှုပေးကြပါဒီနေရာလေးကတော့ကျွန်တော်တို့အပြန်လမ်းမှာတွေ့ခဲ့တဲ့နေရာလေးမှာကျွန်တော်ဆင်းရိုက်ပြတာပါဒီပန်းမီနေရရှိနေတယ်ပေါ့တော်တော်လေးကိုလည်းလာတယ်ကျွန်တော်ရဲ့တင်ဆက်မှုတိုင်းမှာလိုအပ်ချက်များရှိပါတယ်နားလည်ခွင့်လုပ်ပေးကြဖို့တောင်းဆိုပါတယ်ကျွန်တော်ရဲ့ channel လေးကိုအားပေးကြတဲ့ကြောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်နောက်ထပ်ကြောင်းအားတွေပါလည်းဘယ်လိုမျိုးလေးတွေတင်ဆက်ပေးမလဲဆိုတာကို